အားလုံးမင်္ဂလာပါယောချမန်နီရှယ်ရဲ့မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ဘာကြောင်းပြောပြပေးမှလဲဆိုတော့ကျွန်တော်ဒီဂျပန်လိုပေါ့နော်ဒေါသထွက်တဲ့အခါမျိုးတွေမှာဘယ်လိုစကားတွေပြောလဲဆိုတာကိုကျွန်တော်ဒီနေ့လေ့လာရတာဖြစ်ပါတယ်အဲ့ဒါတွေကိုကျွန်တော်ဒီနေ့ပြန်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်အဲ့တော့ဂျပန်လေဒေါသထွက်ရင်ဘယ်လိုဟာမျိုးတွေပြောလဲကျွန်တော်တို့လေ့လာကြည့်အောင်အဲ့တော့ပထမဦးတစ်လုံးကနာနီဘာပေါ့နော်ကျွန်တော်ဒေါသထွက်တဲ့အခါမျိုးကြာရင်ဘာပြောရလဲပေါ့နော်အဲ့လိုမျိုးအခါမျိုးကြာရင်ကျွန်တော်ကနာနီဘာဆိုပြီးတော့မေးတဲ့အခါမျိုးကြာရင်သုံးတယ်နော်နာနီအဲ့ဒီလုံးပဲပြောရပါတော့နောက်တစ်ခါကျတော့ဆိုတဲ့ဝအနာအနာတာနီဝခန်ခဲရီမာဆန်အဲ့တော့ဆိုတဲ့ဝဆိုတာအဲ့ဒါကားတဲ့နော်အနာတာနီဝဆိုတာကမင်းနဲ့ပေါ့နော်မင်းနဲ့ခန်ခဲဆိုတာကျတော့ပတ်သက်ဆက်နွယ်မှုပဲပြောတာအာရီမာဆန်ဆိုတာမရှိဘူးပတ်သက်ဆက်နွယ်မှုမရှိဘူးအဲ့ဒါကမင်းနဲ့ပတ်သက်ဆက်နွယ်မှုမရှိဘူးဆိုတာကအဲ့ဒါမင်းကိစ္စမဟုတ်ဘူးလို့ပြောချင်တာပေါ့နော်အဲ့ဒါမင်းကိစ္စမဟုတ်ဘူးမင်းဆောက်လို့မဟုတ်ဘူးကွာအဲ့လိုပြောချင်တာပေါ့နော်အဲ့တော့နောက်တစ်ခါကျတော့ယာမေနာဆိုင်ရမဲတက်ခုရဆိုင်မဟုတ်ဘူးနော်အတူတူပဲအဓိပ္ပာယ်ကတော့နော်ရမဲတက်ခုရဆိုင်ကလည်းရက်ပါလို့ပြောတာပေါ့နော်အဲ့တော့ရမဲနာဆိုင်ဆိုတာလေအဲရက်ပါပေါ့နော်အတော်ဆန်းပါဆဲတော်ဆန်းပါကွာဘာညာပေါ့အဲ့လိုမျိုးဆိုရင်ရမဲနာဆိုင်တော်ဆန်းနော်တော်ဆန်းပါအဲ့လိုမျိုးပြောလို့ရတယ်နောက်ခါကျတော့အန်တာဝိတိုင်နာနီယောတေမတ်စကာနော်ဤတိုင်ဆိုတာကျတော့အဲ့လိုမျိုးလို့ပြောမှာတရားဟုတ်ကိုပေါ့နော်အပြစ်တင်တဲ့အခါမျိုးလေးကြာရင်ပေါ့နော်အာ၆တလဲပါကွာလို့အဲ့လိုမျိုးပြောချင်တဲ့အခါမျိုးကြိုင်အဲ့လိုဟိုထည့်သုံးလို့ရတယ်ပေါ့နော်အဲ့လိုအန်တာဝဣတိုင်နာနီကိုရတဲ့မတ်စကာမင်းဆောက်တလေဘာကြီးလုံးနေရလဲကွာအဲ့လိုမျိုးပြောတဲ့ခါမျိုးကြံသုံးလို့ရတယ်နော်အဲ့ခါကျတော့ဒါမာရေအဲ့တော့ဒါမာရေဆိုတာကျတော့အဲတိတ်ဆန်းပေါ့နော်ဆောင်းနာကြီးရဲ့ပါဇက်ပိတ်ထားဆန်းဆိုပြောချင်ဒါမာရေကိုဒါမာရေလို့ပြောခင်လာဒေါသထွက်သေးတာမကောင်းအဲ့ကိုဒါဟိုလိုဒေါသထွက်ပြီးပြောတဲ့ပုံစံမျိုးဖြစ်သွားပြီပေါ့နော်โอเคအဲ့တော့နောက်တစ်ခုကြည့်အောင်နောက်တစ်ခုကကြတော့ဗာလဲဆိုတော့ကျွန်တော်တို့မေချက်ဥစာဥဇိုင်းဥဇိုင်းဆိုတာဥဇိုင်းဆိုတာကြတော့ဗာလဲဆိုတော့စိတ်နှောက်ရှက်ဖြစ်တာလို့အမျိုးသုံးတာပေါ့နော်မေချောက်ဇိုင်းမေချက်ဆိုတာဆောင်းရမ်းပေါ့နော်တော်တော်လေးကိုဆိုတဲ့ပုံစံအရမ်းဆိုတဲ့ပုံစံဖြစ်သွားမယ်အဆောင်းရမ်းစိတ်နှောက်ရှက်ဖြစ်တယ်ဆိုတော့ဟိုကျွန်တော်တို့ပြောရမှာဆိုရင်ဆောင်းရမ်းအောင်နောက်တယ်ကွာလို့ပြောချင်တာပေါ့နော်အဲ့တော့မေချက်ဥဇိုင်းဆောင်းရမ်းအောင်နောက်တယ်အဲ့လိုမျိုးအောင်နောက်တယ်လို့ပြောချင်တဲ့အခါကျကျွန်တော်တို့ဒီမေချက်ဥဇိုင်းလို့ပြောလို့ရတယ်အဲ့တော့နာနီကဤတိုင်းတာအဲ့တော့နာနီကဤတိုင်းတာနာနီကဤတိုင်းတာဆိုတာကြတော့မင်းဘာပြောချင်တာလဲပေါ့နော်မင်းဘာဖြစ်ချင်တာလဲအဲ့လိုမျိုးရန်ရှာတဲ့ခါမျိုးကြရင်အာပြောမေးလို့ရတယ်ပေါ့နော်အဲ့လိုမျိုးနာနီကဤတိုင်းတာမင်းဘာပြောလိုက်တာလဲပေါ့နော်အဲ့လိုဖြေးတဲ့ခါမျိုးကြရင်သုံးလို့ရနောက်တစ်ခွဲကြတော့ဘာဆိုတော့အဲကတ်တဲနီရှိတယ်ရောကတ်တဲနီဆိုတာကြတော့နည်းနည်းသူ့ကိုပေါ့နော်မင်းလှုပ်ချင်တာလှုပ်ဆိုတဲ့ပုံစံမျိုးပြောတာကတ်တဲနီရှိတယ်ရောမင်းလှုပ်ချင်တာလှုပ်ပြောချင်တာကဟို I don't care ပေါ့နော်ဒါကယူမဆိုင်ဘူးမင်းလှုပ်ချင်တာလှုပ်ဒါကယူမဆိုင်ဘူးအဲ့လိုပုံစံမျိုးပြောချင်ကတ်တဲနီရှိတယ်ရောအာနော်မင်းကြိုက်တာလှုပ်လိုက်အာဒါမင်းဒီမှာမင်းလှုပ်လားငါလှုပ်လားမင်းကြိုက်တာလှုပ်လိုက်လीအဲလိုပုံစံမျိုးကြရင်ကတ်တဲနီရှိတယ်ရောပြောလို့ရနောက်ခါကျတော့ဖစခဲချာနေရောအဲ့တော့ဒီမှာကျတော့မိုက်တယ်နော်ဒီမှာဂျာနေဆိုတာကျတော့ကျွန်တော်ဒီအချိန်ကလေးပဲမှာကျွန်တော်တင်လာတော့က9ဂျာ9လို့ပါတင်ခဲ့တာပေါ့နော်ဂျာအရီမာဆန်လို့ပြောတာဒါပေမဲ့ဂျပန်ကြီးကအဲ့လိုမပြောဘူးပေါ့နော်ဒီခန်းဆိုင်လို့ပါဖတ်ဂျန်ရောက်ပါလေဆိုရင်ဂျာ9လို့မပြောတော့ဂျာနေဆိုပြီးပြောတာပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒါလေးသတိထားမယ်ဟိုဖစခဲဖူစာခဲဂျာနိုင်းကိုလာတာနော်ဖူစာခင်ဂျာနေယောဂျာနေယောဆိုဖြစ်သွားမယ်အဲ့ဒါလေးမိုက်တယ်နော်အဲ့လိုစကားလေးတွေကအဲ့လိုမျိုးလေးလေ့လာထားပါဘောနော်သူတို့ပြောရင်လည်းနားလည်ပါအောင်လို့ပြီးတော့ဘောနော်ဒီရှီတာနိုင်းဆိုရင်လည်းမသိဘူးဘောနော်ရှီတာနိုင်းလို့သူတို့မပြောတော့ဘူးရှီဒန်းနော်ရှီဒန်းဆိုပြီးပါပြီသာဘဲမဆန်လို့သာဘဲနိုင်းလို့ပါမပြောဘူးသာဘဲဒန်းအဲ့လိုမျိုးပြောလိုက်အဲ့ဒါမဆောက်ဘူးလို့အငင်းပုံစံမျိုးဘောနော်ဥပမာဆိုလေဖူစာခင်ဂျာနေယောအာဖူစာခဲဆိုတာကဖူစာခဲဆိုတာနောက်တာဘောနော်ပျောက်တာဘောနော်second channel ဟာပြပြမလဲဟိုနောက်စီရမဟုတ်ဘူးပေါ့နော်မင်းလာနောက်နေရလားအဲ့လိုခံမှုကြရင်ပြောလို့ရ second channel ရောမင်းဆောက်ကောင်းမပြောင်းနဲ့အဲ့လိုမျိုးပြောလို့ရတယ်ပေါ့နော်ပြီးရင်ဆိုလေတဲ့စကားရပါပြောနေပေါ့နော်အာဟိုဒေါသရပါထွက်လာအချင်းခုံးမဲပောက်မိလိုက်တယ်ဘာဖြစ်ချင်တာလဲဘာလဲပေါ့နော်ဘာဖြစ်ချင်လို့လဲပေါ့နော်အဲ့လိုမေးချင်ခါကျဆိုလေတဲ့ဒါဆိုရင်မင်းဘာလုပ်မှာလဲပေါ့နော်ဒါဆိုရင်ဆိုတဲ့ပုံစံမျိုးမေးလိုက်တာကဲဒါဆိုရင်ဘာလုပ်မှာလဲအဲ့လိုဆိုလေတဲ့ဆိုပြီးဖြေးတာပေါ့နော်အဲ့လိုမျိုးမေးရတာနောက်ခါကျတော့နာနီနာနီဘာဟုတ်ယူတဲ့ရောဆိုတာယူတဲ့ရောဆိုတာကျတော့ဤတဲ့လို့မပြောဘူးနော်ယူတဲ့လို့ပြောမှသူကကျတော့မြင်မြန်ပြောရတယ်ဤတဲ့ရောဆိုတာအသိမပြောဘူးယူဆိုတဲ့တန်ထွက်တယ်နေရာဒီသားပေါ်လိုက်ပြီးတော့ပြောင်းမယ်ထင်တာပဲပေါ့နော်အဲ့တော့နာနီနာနီယူတဲ့ရောဆိုတာနာနီနာနီဘာပြောစမ်းအဲ့လိုမျိုးပေါ့နော်ယူတဲ့ရောโอเคနောက်တစ်ခုကြည့်အောင်နောက်တစ်ခါကျတော့ဒါကတော့ဒေါသထွက်တဲ့စကားလုံးနေမဟုတ်တော့ဘူး။သူကကျတော့အငင်းဘက်ကိုသွားတဲ့ဥစားပေါ့နော်။ negative sign နဲ့စကားလုံးလေးတွေကျွန်တော်လေ့လာကြည့်အောင်။ negative sign နဲ့စကားလုံးဖြစ်ပါပြီနော်။ဒေါသထွက်တာမဟုတ်တော့။သူကကျတော့ shipai suru ဆိုတာကျတော့ဒီ negative ဘက်ကြာရှုံးတာပြောတာ
တစ်ခုလုံးလဲလို့ကြာရှုံးသွားတယ်ဘာညာလွဲသွားတယ်ဆိုရင်ရှစ်ပိုက်စုလို့လည်းပြောတယ်နောက်တစ်ခါကျတော့ဘာလဲဆိုတော့အီရာအီရာဆာစေတူအီရာအီရာစုလို့ဆိုတာကြာတော့လေအသူကဒေါသထွက်တာလို့စိတ်ဆိုးတာလို့စိတ်အလိုမချတာလို့အီရာအီရာစုလို့လည်းပြောတယ်အီရာအီရာဆာစေတူဆိုတာစိတ်ဆိုးတယ်လေပြောတာပေါ့နော်စိတ်ဆိုးစေတယ်ပေါ့နောက်တစ်ခါကျတော့မွန်ခူအီမွန်ခူဆိုတာကြာတော့ဘာလဲဆိုတော့ complaint တက်တာပေါ့နော်complaint တက်တာလို့ပြောမယ်အပြန်ပြောတာပေါ့နော်အပြစ်ပြန်ပြောတာပေါ့နော်အဲ့လိုမျိုးကိုမွန်ခူစုလို့လည်းပြောတယ်အဲ့တော့နောက်တစ်ခါကျတော့ဘာလဲဆိုတော့ရှစ်စရိဒါရှစ်စရိဆိုတာရိုင်းတာပေါ့နော်အဲ့တော့ရှစ်စရိဒါရိုင်းနေနောက်တစ်ခါကျတော့ဖူဘန်ဒါဖူဘန်ဒါဖူဘန်ဒါဆိုတာကျတော့အဆင်မပြေတာအဆင်မပြေဘူးကွာဆိုတော့ဖူဘန်ဒါအဆင်မပြေဘူးဒီဆိုင်ကစားလို့တောက်လို့မကောင်းဘူးအဲ့လိုမျိုးကြတယ် negative sense နဲ့စကားကြီးပြောတာပေါ့နော်နောက်တစ်ခါကျတော့မာချီကာယေတူမာချီကာယေဆိုတာမှားပါတာပေါ့နော်ဒါလည်း negative sense နဲ့စကားလုံးပဲမာချီကာယေတူနောက်တစ်ခုကဘာလဲဆိုတော့ဘူချော့ခုစုလို့ဘူချော့ခုစုလို့ဆိုတာကျွန်တော်စော်ကားတာပေါ့နော်ကိုယ်အရှက်ရစီအောင်လှုပ်တာလို့အဲ့လိုမျိုးခွန်သိကကြစီအောင်လှုပ်တာလို့ဘာလို့အဲ့လိုမျိုးစော်ကားတာမျိုးကိုဘူချော့ခုစုလို့ခေါ်တယ်ဘူချော့ခုစုလို့နောက်တစ်ခုကကျတော့ခုတ်တော်ဝါလို့သူကလည်း negative ပဲငင်းဆန်တာပေါ့နော်ခုတ်တော်ဝါလို့လည်းပြောပါတယ်ကဲဒီနေ့ကျွန်တော်ပြောပြပေးသွားတဲ့စကားလုံးတွေကဒီ negative ဆန်တဲ့စကားလုံးတွေပေါ့နော်ပြီးတော့ဒီဒေါသထွက်တဲ့အခိုင်မျိုးတွေကြရင်ဂျပန်ကြီးပြောတဲ့စကားမျိုးတွေကိုကျွန်တော်လေးလာသားသလားကိုပြန်ပြီးတော့မျှော်ပြပေးတာပဲဖြစ်ပါတယ်အဲ့တော့တခြားပါတော့ဒီလိုဂျပန်ရေသောသားထွက်ရင်ဘယ်လိုစကားမျိုးတွေပြောလဲကိုယ့်ရဲ့အတွေ့အကြုံလေးတွေကိုအကွန်မန့်အောက်မှာဝေမျှပေးပါဖို့တောင်းဆိုချင်ပါတယ်အဲ့တော့ဒီလက်ပို့ပြောရရင်လည်းပို့ပြီးတော့ဒါ share တဲ့စကားလုံးတွေပါလာမှာဖြစ်တဲ့အတွက်အဲ့ဒါတွေကနောက်မှာပဲကျွန်တော်ပြန်ပြီးတော့မျှဝေပေးမယ်ပေါ့ဗျာအဲ့တော့ဒီနေ့တော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်